နောက်တစ်ခုကတော့အချိန်နဲ့ပတ်သက်လို့ကျွန်တော်တို့ကအာဘယ်တော့မှကျွန်တော်တို့တပတ်ပြီးမယ်နှစ်ပတ်ပြီးမယ်ဆိုတာမျိုးကျွန်တော်တို့ဘယ်တော့မှမပြောခဲ့ပါဘူးเนาะအခုမှဒါတရားဝင်စပြီးတော့ကျွန်တော်တို့ဒီတစ်နှစ်ဟာเนาะအခုချိန်ကနေစပြီးတော့တစ်နှစ်ဟာဒါကျွန်တော်တို့ရဲ့အဲဒီစနေတရားရေးဆွဲထားတဲ့เนาะ plan နဲ့ကျွန်တော်တို့သွားမယ်ဒီတစ်နှစ်မှာတော့ကျွန်တော်တို့ကအဆုံးဖြတ်ကိုကျွန်တော်တို့လုပ်ရမယ်ကြောက်ရမယ်နှစ်ဆိုပြီးတော့ကျွန်တော်တို့အခုမှတရားဝင်စပြီးတော့ကြီးညာပြီးတော့ဒီသတင်းစာရှင်းလင်းပွဲမှာထုတ်ပေါ်ပြောဆိုခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်ထပ်ပြီးတော့ဟိုဒီပေးချင်တာပါကျေးဇူးတင်ပါတယ်။ဟောကျွန်တော်တို့ဒီ Cook and Dollar 6ကြီးညာတော့စက်တဘာ9ရက်နေ့2022ခုနှစ်ကကြီးညာတယ်။ပြည်သူတွေရဲ့တခဲနဲ့ထောက်ခံမှုထောက်ပံ့မှုတွေနဲ့ဒေါ်လာရေးကအရှိန်ဟုကြီးပြီးတော့ကျွန်တော်တို့တွေဒီစိုးမိုးနေပေဒီအများကြီးပြီးဆောက်လာနိုင်တယ်။အောင်မြင်မှုတွေအခက်ခဲမျိုးစုံကြားတွေကနေပြောအောင်မြင်မှုများစွာရလာခဲ့တယ်။စစ်ကောင်စီရဲ့ကဏ္ဍတွေအကုန်လုံးကအာအင်ချိနဲ့လာတော့ကျွန်တော်တို့သုံးသပ်တင်ပြထားတာလည်းတွေ့ပါလိမ့်မယ်ကျွန်တော်တို့ရဲ့တူတောင်းနဲ့တော်လိုင်းအချိန်တာကာလတစ်နှစ်ကျော်ကာလတွေမှာအောင်မြင်မှုကြီးအများကြီးရရှိလာပြီးပြီနောက်ဒုတိယနှစ်မှာကျွန်တော်တို့ရဲ့အဆုံးဖြတ်ပေးမဲ့နှစ်အဆုံးသက်တိုက်ပွဲအတွက်အဆုံးဖြတ်ပေးတဲ့နှစ်ဒီတိုက်ပွဲမှာကျွန်တော်ပြည်သူတွေရဲ့အင်အားနဲ့ကျွန်တော်တွေအနိုင်စစ်ကောင်စီအနိုင်ရမှာတည်ကြပါတယ်ဆိုတော့တော့ကြားချင်ပါအဲ့တော့ကျွန်တော်တို့ကဒီတစ်နှစ်မှာဘာဖြစ်လာမှာလဲဆိုတော့ကျွန်တော်တို့ဘယ်လိုအာမခံမလဲအဲ့တော့ကျွန်တော်တို့အာမခံနိုင်တာတခုတော့ရှိတယ်အဲ့ဒါကတော့အဖြေပေါ့မယ်ဗျာနော်ဒီတစ်နှစ်ဟာအဆုံးအဖြတ်နှစ်ပဲကျွန်တော်အဆုံးသက်တိုက်ပွဲအတွက်အဆုံးအဖြတ်နှစ်ဆိုတဲ့စကားကိုကျွန်တော်တို့ဒါတေချာကျွန်တော်တို့ရွေးချယ်ပြီးတော့ကျွန်တော်တို့သုံးထားခြင်းဖြစ်ပါတယ်အဲ့တော့ဒီတစ်နှစ်မှာကျွန်တော်တို့ခုနကကျွန်တော်ပြတဲ့ grade ထဲမှာဆိုရင်ကျွန်တော်တို့တွေကတိုးတက်မှုရှိပြင်မဲ့လဲချို့နည်းနည်းလိုအပ်ချက်ရှိနေတာလေးတွေဆိုတာဒီနှစ်အတွင်းမှာရုံးပြီးတော့ဝိုင်းပြီးတော့ဖြည့်ဆည်းလိုက်ကြမယ်ဆိုရင်ကျွန်တော်တို့အားလုံးလိုချင်နေတဲ့ပြည်သူတွေလိုချင်နေတဲ့ပန်းနိုင်ဖြစ်တဲ့ဒီဆက်အနာရှင်ပြုတ်ကြရေးဆိုတဲ့ကိစ္စကြီးဒီပန်းနိုင်ကိုကျွန်တော်တို့ဒါရောက်မယ်ပေါ့နော်အဲ့တော့ကြောင့်မလို့ဒီလိုမျိုးသာဝိုင်းယုံနိုင်ရင်တော့ဒီတစ်နှစ်မှာကျွန်တော်တို့အဖြေပေါ့မယ်ဘယ်သူကနိုင်ပြီးတော့ဘယ်သူကရှုံးမယ်ဆိုတဲ့ဟာကိုကျွန်တော်တို့ဒါအဖြေပေါ့မယ်နှစ်ပေါ့နော်ဒီလိုနှစ်ပဲဒါကျွန်တော်တို့ဒီလိုမျိုးဒီလိုအဖြေပေါ့မယ်နှစ်ဖြစ်တယ်လို့ကျွန်တော်ဒီလိုပဲဖြေတင်ပါတယ်ဗျဟုတ်